passcode inheritance passcode inheritance ကို တိတ်ကာလတိကျတဲ့အချိန်မှာဖြစ်ပျက်နေတဲ့အခြေအနေလုံးဆောင်မှုတွေကိုပြောတဲ့အခါမှာသုံးပါတယ်ဥပမာကိုကြည့်အောင်ပါ yesterday Karen and Jim played tennis မနေ့က Karen နဲ့ Jim တို့ tennis ကစားခဲ့တယ် they started at 10 o'clock and finished at 11:30 သူတို့ မနေ့က 10 နာရီမှာ ကစားတယ် 7 နာရီခွဲမှာပြီးတယ် so at 10:30 they were playing tennis ဒါကြောင့် 10 နာရီခွဲမှာ သူတို့ tennis ကစားနေ ဒါက သူတို့ ဥပမာလေးတစ်ခု ဖြစ်ပျက်လေးတစ်ခု ပြောတာ ဟာ မနေ့က Karen နဲ့ Jim တို့ tennis ကစားတယ် ကစားခဲ့တယ် သူတို့က မနေ့က 10 နာရီမှာ စ ကစားတယ် 11 ခွဲမှာ ပြီးတယ် 10 နာရီမှာ ကစားတယ် 11 ခွဲမှာ ပြီးတယ် ဒါကြောင့်လို့ 10 နာရီခွဲမှာ သူတို့က tennis ကစားခြင်း မပြီးသေးဘူး tennis ကစားနေ ခဲ့ကြတယ် ဒါကို ပြောခြင်း ဖြစ်ပါတယ် အဲ့တော့ အတိတ်ကာလ တိကျတဲ့ အချိန်တစ်ခုမှာ ဖြစ်ပျက်တဲ့ သဘော အခြေအနေ လောက်ဆောင်မှုကို ပြောတဲ့အခါမှာ ကျွန်တော်တို့က past continuous tense ကို သုံးပါ plus continuous tense ရဲ့ form ကတော့ was were plus ing ဖြစ်ပါတယ် ဥပမာ reset ကြည့်အောင်ပါ this time last year I was living in Brazil မနေ့က ဒီချိန်မှာ ငါ Brazil မှာ နေနေခဲ့တယ် what were you doing at 10 o'clock last night မနေ့က 10 နာရီမှာ မင်း မပါ လို့နေလဲ I waved to her but she wasn't looking ကျွန်တော် Helen ကို လက်ပြခဲ့တယ် ဒါပေမဲ့ သူမ က မကြည့်ခဲ့ မကြည့်နေခဲ့ ဒါကတော့ ကျွန်တော်တို့ past continuous tense ကပုံစံဖြစ်ပါတယ် was were plus ing ဖြစ်ပါတယ် အတိတ်ကာလ တိကျတဲ့ အချိန်မှာ လုပ်နေခဲ့တဲ့ အဖြစ်အပျက် အပြုအမူတွေကို ပြောတဲ့အခါမှာ သုံးခြင်း ဖြစ်ပါတယ် ဒါတော့ သူ နမူနာ ဝတ်ကြတယ် ဖြစ်ပါတယ် ဆက်ကြည့်အောင်ပါ အတိတ်ကာလမှာ ဖြစ်ရက် တစ်ခု ဖြစ်ပွားတဲ့ အချိန်မှာ အခြား နောက်ထပ် ဖြစ်ရက် တစ်ခု ထပ် ဖြစ်မယ် ဆိုရင် ဖြစ်ပွားစဉ် ဖြစ်ရက် ကို past continuous tense ကို သုံးပြီးတော့ နောက် ဖြစ်ရက် ကိုတော့ past tense ကို သုံးပါတယ် ဥပမာကို ကြည့်အောင်ပါ Matt phone why we were having dinner ကျွန်တော်တို့ ည စာ စားတဲ့ အချိန်မှာ mat phone set ခဲ့တယ် ကျွန်တော်တို့က ည စာ စားနေတဲ့ ဖြစ်ပျက် တစ်ခု ဖြစ်ပွားနေတယ် အဲ့ဒီ အချိန်မှာ နောက်ထပ် ဖြစ်ရက် တစ်ခု trap ဖြစ်တယ် mat phone mat က phone set တယ် နောက်ထပ် ဖြစ်ရက် တစ်ခု ည စာ စားနေတဲ့ အချိန် ဖြစ်ရက် တစ်ခု ဖြစ်ပွားနေတဲ့ အချိန်မှာ နောက် ဖြစ်ရက် တစ်ခု ဖြစ်ပွားတဲ့ အတွက်ကြောင့် ပထမဆုံး ဖြစ်နေတဲ့ ဖြစ်ပွားတဲ့ ဖြစ်နေတဲ့ ဖြစ်ရက် ကို past continuous tense ကို သုံးပြီးတော့ နောက် ဖြစ်ရက် ကို ကျွန်တော်တို့က mat phone past tense ပုံပါတယ် ဆက်ကြည့်အောင်ပါ It was ready when I get it. ကျွန်တော် no တဲ့ အချိန်မှာ mo ရွာတယ်. mo ရွာတယ်. mo ရွာတဲ့ အချိန်မှာ तू ကကျွန်တော် no တယ်. နောက်တစ်ခါ ဆက်ကြည့်အောင်ပါ I saw you in the park yesterday. မနေ့က မင်းကို ပန်းခြံထဲမှာ ငါ တွေ့ခဲ့တယ်. You were sitting on the grass and reading a book. ကျွန်တော် မနေ့က तू ကို ပန်းခြံထဲမှာ တွေ့တယ်. အဲ့ဒီ အချိန်မှာ तू က ညခင်းပေါ်မှာ ထိုင်ပြီးတော့ စာအုပ်တော့ ဖတ်တယ်. तू ဖတ်နေတဲ့ အချိန်မှာ ကျွန်တော်က ခံ တွေ့လိုက်တာ ဖြစ်ပါတယ်. ဒါကတော့ နောက်ထပ် ပုံပုံ ဖြစ်ပါတယ် အတိတ်ကာလ ဖြစ်ရက် တစ်ခု ဖြစ်ပွားတဲ့ အချိန်မှာ နောက်ထပ် အခြား ဖြစ်ရက် တစ်ခု ဖြစ်ပွားမယ် ဆိုရင် ဖြစ်ပွားစဉ် ဖြစ်ရက် ကို past continuous tense ကို သုံးပြီးတော့ နောက် ဖြစ်ရက် ကို simple past tense ကို သုံးပုံ ဖြစ်ပါတယ် အတိတ်ကာလ မှာ ဇက်တိုက် ဖြစ်တဲ့ အကိစ္စတွေ ကို သုံးတဲ့ အခါမှာ တော့ ကျွန်တော်တို့က simple past tense ကို ပဲ သုံးတယ် ဥပမာကို ကြည့်အောင် နော် I was walking along the road when I saw them ဒါန် ကို ကျွန်တော် တွေ့တဲ့ အခါမှာ ကျွန်တော် လက်မိုက် တိုင်း လမ်းလျှောက် လာနေခဲ့တာ ဗျာ ဖြစ်ရက် တစ်ခု ဖြစ်ပွားတဲ့ ဖြစ်ရက် တစ်ခု ဖြစ်နေတဲ့ အချိန် လမ်းလျှောက် နေတဲ့ အချိန်မှာ what now ဖြစ်ရက် တစ်ခု ဖြစ်တယ် then go တွေ့တယ် so I stopped at down ကျွန်တော် ရက်တယ် and we had a chat so ပြီးတော့ မှာ ဇက်တိုက် ဖြစ်လာတယ် တွေ့လဲ တွေ့တဲ့အခါမှာ ရက်တယ် ရက် ပြီးတော့ မှာ ကျွန်တော်တို့ စကား ပြောတယ် ဒါ ဇက်တိုက် ဇက်တိုက် ဖြစ်လာတဲ့ ကိစ္စတွေမှာ နော် ကျွန်တော်တို့က simple past tense ပဲ သုံးတယ် ရှင် ပြီးတော့ နေလာပါမယ် နော် နောက်တစ်ခါ when Karen arrived we were having dinner Karen ရောက်တဲ့ အခါမှာ ကျွန်တော်တို့က ညစာ စားနေတယ် သူမ ရောက်တဲ့ အချိန်မှာ တို့ ညစာ စားနေတယ် ညစာ စားနေတဲ့ အချိန်မှာ Karen ရောက်လာ obviously one Karen arrived we had dinner hello jan Karen ရောက်တယ် ပြီးတော့ do ညစာ စား Karen ရောက်တာက အရင် ဖြစ်တယ် ပြီးတော့ မှာ do ညစာ ကျွန်တော်တို့ ညစာ စား Karen မှာ ညစာ စားတဲ့ သဘော ဖြစ်သွားတယ် ဒါတော့ ကျွန်တော်တို့ share ပြီးလေ့လာ ခြင်း ဖြစ်ပါတယ် ဒါပေမဲ့ stative verb တွေ stative verb တွေ know လို့ want လို့ believe လို့ စသဖြင့် ပေါ့ เนาะ အဲ့လို verb တွေ ဟို တော့ stative verb တွေ ကြောင့် တော့ ကျွန်တော်တို့ now လေ့လာ မှာ ဖြစ်ပါတယ် အဲ့ဒီမှာ တော့ ကျွန်တော်တို့က continuous tense ပုံ ਨੇ သုံး လေး မရှိ ပါဘူး ဒါတော့ ကျွန်တော်တို့ past continuous tense အကြောင်း လေ့လာခဲ့ကြတာ ဖြစ်ပါတယ် past continuous tense ကို ဘယ် အချိန်မှာ အသုံးပြုလဲ ဆိုတာကို လေ့လာခဲ့တယ် နမူနာ ဝတ်ကြော်လေးကို လေ့လာခဲ့ပါတယ် နောက် တစ်ပတ် မှာ တော့ ကျွန်တော်တို့ past continuous tense နဲ့ past continuous tense နဲ့ past tense ကို ရှင်းပြီးတော့ ဆက်ပြီးတော့ လေ့လာအောင်မှာ ဖြစ်ပါတယ် ခင်ဗျာ ကျေးဇူးတင်ပါ